Along with Minglavano. A cupio pizza magaro. Read a dream up, whatever. Muiji in a siwaik and gone a chelle ubri dali jango. A dizzy sunu pima, chedebono. A angly lure of Pamabiaro, bono. Dali gura in patching le peluya on Kulumu, popia piletavano. A roti ubri dali asuin. Do to coo in the queen to church in the church in Mavano. ဒီစိတ်ဒီစိတ်ချာချာအယုံစူးစိုက်ပြီးတော့ဖတ်မှာတာလည်းသူကနားလေသဘောပေါက်တယ်ဗောနော်တော်ရုံတမန်ကဆန်ကဖတ်ရုံနဲ့တော့သူကသဘောပေါက်ဖို့ ਆ နည်းနည်းခက်တာဗောနော်အဲဒါကြောင့်မလို့မျက်စိလဲမလဲရှုပ်လဲမရှုပ်အောင်ဗောနော်နမူနာဇာတာဖြစ်ကွန်ပျူတာတစ်ထည်ကြီးဘယ်ကြီးရဲ့ဇာတာနဲ့တကွာဗောနော်ဒီဥပရိတာလေးတွေကိုရှင်းပြပေးတော့မှာဖြစ်တယ်ဗောနော် ဒီဥပရိတာလေးရဆိုလို့ရှိရင်ပထမအကျိုးတော်ဆောင်ဂျူဒုတိယအကျိုးဆောင်ဂျူတတိယအကျိုးဆောင်ဂျူစတုထအကျိုးဆောင်ဂျူဆိုပြီးတော့ဒီဇက်ဆောင်ဂျူတွေပေါ့နော်ခုလိုမျိုးပေါ့နော်A grade B grade C grade D grade ဆိုပြီးတော့ဒါအကျိုးဆောင်ဂျူတွေရဲ့နီးစဉ်အတိုင်းလေးဒါဆရာကြီးကရှင်းပြထားတာဖြစ်တယ်ပေါ့နော်ဒါအသေးစိတ်လေးတွေနားလည်လွယ်အောင်ရှင်းပြပေးသွားမှာပါအဲ့တော့ဒီစာပတ်အရာပေါ့နော်planet position of ဆက်ရှင်ပေါ့နော်ဒီ A ဆိုတဲ့အပိုက်ကလေးကိုလက်တွေ့နမူနာနဲ့အရင်ဆုံးရှင်းပြပေးမှာပေါ့နော်အဲ့တော့သူကဘာလို့ဆိုလိုတာတော့ဆိုတော့ 1 တန် 6 တန် 10 တန်သို့မဟုတ်10တန်ပေါ့နော်အဲ့တော့ဒီကုန်တာတထည်ကြီးဘယ်ကြီးရဲ့ဇာတာဟာဆိုရင်ကရကလက်ဖြစ်တယ်ဒီကတော့1တန်ရော2တန်ပေါ့နော်အဲ့တော့1တန်ပေါ့နော်1တန် 6 တန် 10တန် 10တန်အဲ့တော့အဲ့ဒီအတန်ဘဝတွေမှာယက်တိနေသောဂျိုရီရဲ့နှစ်ခက်ကိုစီးထားသောဂျိုရိုကြီးဆိုတော့ဒီမှာဆိုလို့ရှိရင် 10 တန်မှာဆိုရင်တနင်္လာဂျိုရှိရဲ့ အဲ့ကြတော့ကျဇာပရိရေတနင်္လာရေနက်ခတ်ကိုဘယ်သူတွေစီးလဲ။ကျဇာပရိနက်ခတ်ကိုတောက်ကြစီးတယ်နောက်တစ်ခါစနေဂျူဟာစီးတယ်ပေါ့နော်။အဲ့အဲ့ကြတော့သူပြောသလိုဆိုရင်ဟာလာ1တန် 6 တန် 10 တန် 10 တန်တို့မှာ ယက်တီနေတော့ဆိုတော့ကျဇာပရိယာနှစ်တန်6တန် 10တန်ဗုဒ္ဓီမှာယက်တီရမယ်။အဲဒီဗုဒ္ဓီလေးတွေဟာဆိုလို့ရှိရင်လည်းပဲနှစ်တန် 6တန် 10တန်မှာယက်တီရမယ်ပေါ့နော်။အဲ့လိုမျိုးသာယက်တီခဲ့မယ်ဆိုရင်တူကအာနယ်တဲ့နှိတ်ဂျူဖြစ်နေတောင်မှအကျိုးပေးတယ်လို့ဆိုတယ်ပေါ့နော်။အဲ့တော့ဒီမှာဒီဗုဒ္ဓီဒီတောက်ကြဖြစ်တဲ့အတွက်တောက်ကြကိုကြည်လိုက်ပြန်တော့လည်းပဲနှစ်တန် 6တန်မှာစီးထားတဲ့ဂျိုဖြစ်တယ်။တောက်ကြရောစနေရောဒီတောက်ကြဗုဒ္ဓမှာယက်တီတာဖြစ်တဲ့အတွက်အဲ့ဒီဗုဒ္ဓတောက်ကြဒီနှစ်တန် 6 တန်စေတန်စေတန်တို့မှာယက်တီနေတဲ့ဂျိုရီရဲ့နက်ခတ်ကိုစီးထားတဲ့ဂျိုရီဒီစီဝါဥစ္စာဖြစ်ထွန်းဖို့အာကြီးဆုံးဖြစ်တယ်ဒါပေမဲ့သူတို့ဟာပေါ့နော်နှစ်တန် 6 တန် 10 ဒီဥပရိသာလေးဒီပထမဇက်ဆောင်ဂျူကိုပြောတာလို့နားလည်လို့ရှင်အစင်ပြေပေါ့နော်အဲနောက်တစ်ခုကကျတော့ B ပေါ့နော်ဒါ set ဖြစ်နေ B ပေါ့ဒီ B ဆိုတဲ့အပိုက်ကလေးကဆိုလို့ရှင်ပေါ့နော်ဂျူတို့ဒီနှစ်တန် 6 တန် 10 တန် 10 တန်တို့ရင်ယက်တီနေကြပြီပေါ့နော်အဲ့တော့ဒီမှာဂျူရီယာနှစ်တန်ပေါ့နော် 6 တန် 10 တန် 10 တန်ပေါ့နော်အဲဒီနေရာဒီမှာဂျူရီယာယက်တီနေကြတယ်အဲ့ အဲ့နှစ်တန် 6 တန် 10 တန် ဇက်ဆောင်ဂျူတို့ဤဗုဒ္ဓတွင်တည်နေမှသာနော်
အဲ့တော့ဒီမှာဂျူရီကနှစ်တန်း၆တန်း၁၀တန်း၁၁တန်းမှာတော့ရက်တည်နေတယ်ဟုတ်တယ်ဒါပေမဲ့နှစ်တန်း၆တန်း၁၁တန်းဇက်ဆောင်နေရဲ့ပေါ်ဒီမှာတီမတာစီဝါဥစ္စာဖြစ်ထွန်းခြင်းဝင်ငွေတိုးတက်ခြင်းတွေဖြစ်စီတယ်အဲ့တော့ဒီမှာဆိုလို့ရှိရင်နှစ်တန်းမှာကြာတာပရိရှိရယ်၁၀တန်းမှာတင်းလာရှိရယ်ပေါ့နော်ဒီကြာတာပရိနဲ့တင်းလာဒီ နှစ်တန်း၆တန်း၁၁တန်းဇက်ဆောင်ယူရဲ့ပௌဒီမှာတီလာပေါ့နော်ကြီးလိုက်မယ်ကြာတာပရိဒီတင်းနှင်းလာပௌဒီမှာရှိရယ်တင်းနှင်းလာကြည့်မယ်ဟောနှစ်တန်ပေါ့နော်နှစ်တန်ဇက်ဆောင်ယူပௌဒီမှာတီတယ်နောက်တစ်ခါတင်းနှင်းလာကြည့်မယ်တင်းနှင်းလာဒီကြာတာပရိပௌဒီမှာရှိရယ်ကြာတာပရိဒီနှစ်တန်း၆တန်း၁၁တန်းဇက်ဆောင်ဖြစ်တယ်ဟောဒီဥပဒေသားနဲ့အကုန်လုံးသူကသွားပြီးတော့ကြိုက်ရပါတော့ နောက်တစ်ခုကပေါ့နော်ထို့ပြင်၎င်းတို့တည်နေသောနက္ခတ်ခင်ဂျိုရိုနှင့်အမြင်ရှင်ကောင်းရတဲ့လိုအပ်သည်အဲ့တော့သူကဘာလို့ဆိုလိုတာတုံးဆိုတော့ဒီတင်းနှင်းလာဆိုတာတော့နော်တင်းနှင်းလာဆိုရင်ပေါ့နော်သူတည်တဲ့နက္ခတ်ကသူစီးရဲ့နက္ခတ်ကစနေဖြစ်တယ်ဗုဒ္ဓရာကြာသာပရိဖြစ်တယ်အဲ့တော့ဒီတင်းနှင်းလာနဲ့စနေတော်လကောင်းပေါ့နော်တင်းနှင်းလာနဲ့ကြာသာပရိတော်လကောင်းပေါ့ဟာသူတို့နှစ်ခုရ
ကျသာပရိဆိုရင်သူကကိန်းနှက်ခတ်မှာတည်ရှိတယ်တည်တယ်အဲတနင်္လာဗုဒ္ဓမာရှိတယ်ဒါကြောင့်မလို့ဒီကျသာပရိဒီတနင်္လာနဲ့အမြင်ရှင်ကောင်းအောင်မယ်ကိန်းနဲ့အမြင်ရှင်ကောင်းအောင်မယ်ပေါ့နော်အဲ့လိုမျိုးမဟုတ်ဘူးဆိုရင်ဥမာတနင်ကျသာပရိနဲ့တနင်္လာကအမြင်ရှင်မကောင်းခဲ့ဘူးဆိုရင်ကျသာပရိထူလာတနင်္လာအန္ဒရာအဲဒီလိုမျိုးကာလတွေမှာဆိုရင်စင်မပြေဘူးပေါ့နော် အဲ့လိုပဲဒီတနင်္လာထူလာကျသာပရိအန္ဒရာဒါမှမဟုတ်တနင်္လာထူလာစနေအန္ဒရာအဲဒီလိုတွေအမြင်ကောင်းနေဆိုရင်ကောင်းပြီးတော့အမြင်မကောင်းဘူးဆိုရင်တော့အဲ့ဒီကာလတွေမှာစင်မပြေဘူးလို့ဆိုတော့ဗောနော်အဲ့အမြင်ဟာဆိုရင်လည်းနောက်တိုင်းဂျုံမြင်လို့ဆိုတော့ဗောနော်အဲ့တော့ဒီဟာဒီဘီဂရိတ်ဆိုတဲ့ဒုတိယအကျိုးတော်ဆောင်ဂျုံဖြစ်တယ်အတူပါလဲဆိုရင်ဘာဝမှာရက်တော့ဂျုံเนาะအဲ့တော့ဒီဘာ
ဒီတတိယဘိုင်ကိုဆက်ပြောမှာပေါ့နော်အခုပြောပြီးသွားမှာကတော့လူပိုင်းချိုးမြင်အဖြစ်ကြည့်မယ်ဆိုရင်တင်းလာနဲ့ကြာတာပရိသီဒါအမြင်ရှင်ကောင်းတာတွေမကောင်းတာတွေမရှိဘူးပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုလဲစစ်ဆေးပြီးအမြင်ရှင်ကောင်းတယ်မကောင်းဘူးဆိုတာကိုလည်းထည့်သွင်းရမယ်လို့ဆိုတာပေါ့နော်ဒါပြင်ဒီတတိယစာပိုင်လေးပေါ့နော်တပ်ပလန်နဲ့အင်ဒီကွန်စတလေးရှင်းအော်လော်ရော့ဒ်ဟောက်စ
ဘဝတခင်ဂျူပိုင်းနက္ခတ်ကိုစိထားသောဂျူရူကြီးအဲ့တော့ဒါဒီတတိယအဂျူရူတောင်ပေါ့နော်စီဂရိတ်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ပြောတာပေါ့နော်ဘဝတခင်ပိုင်းနက္ခတ်စီဂျူဘဝတခင်ပိုင်းနက္ခတ်စီဂျူနော်နှစ်တန်၆တန်၁၀တန်၁၁တန်ပေါ့နော်အဲ့တခုခုရဲ့ဘဝတခင်ဂျူပိုင်းနက္ခတ်ကိုစိထားသောဂျူပေါ့နော်ဒါကြောင့်မလို့ ဘဝတခင်ပိုင်းနက္ခတ်စီဂျူဒါစီဂရိတ်ပေါ့နော်အဲ့အဲ့ဂျူရီယာဆိုရင်ပေါ့နော်နှစ်တန်သို့မဟုတ်၆တန်သို့မဟုတ်၁၁တန်တို့ရဲ့ဇက်ဆောင်ဂျူပိုင်းဗုဒ္ဓမာရှိရမယ်အဲ့တော့ဒီမှာဆိုလို့ရှိရင်နှစ်တန်ဒီတနင်္လာဂျူဖြစ်တယ်ပေါ့နော်၆တန်ဒီကြာသပတေးဖြစ်တယ်၁၀တန်ဒီလည်းကြာသပတေးပဲပေါ့နော်၁၁တန်ဒီအင်္ဂါအဲ့တော့နှစ်တန်ဒီတနင်္လာဖြစ်တယ် တနင်္လာပိုင်းနက္ခတ်မှာဖြစ်စီပေါ့နော်၆တန်ဒီကြာသပတေးဖြစ်တယ်၁၀တန်ဒီကြာသပတေးဖြစ်တယ်အားကြောင့်မလို့ကြာသပတေးပိုင်းနက္ခတ်မှာဖြစ်စီပေါ့နော်အဲ့နောက်တကား၁၁တန်ပေါ့နော်၁၁တန်အင်္ဂါအဲ့တော့အင်္ဂါပိုင်းနက္ခတ်မှာဖြစ်စီပေါ့နော်အဲ့လိုမျိုးပေါ့နော်နှစ်တန်၆တန်၁၀တန်၁၁တန်ဘဝတခင်ဂျူပိုင်းနက္ခတ်ကိုစိထားတဲ့ဂျူတွေဟာပေါ့နော်အဲ့တော့ဒီမှာကြည့်လိုက်မယ်ဆို
ကျွန်တော်တို့ရဲ့6တန်းရဲ့စေတန်းရဲ့ဘာဝသခင်ဖြစ်တယ်။ဟောအင်္ဂါက7တန်းရဲ့ဘာဝသခင်ဖြစ်တယ်။အဲ့တော့ဒီဘာဝသခင်ပိုင်းနှက္ခတ်မှာနှက္ခတ်ကိုစီထားတဲ့ဂျူရီဟာဆိုရင်နဲ့နှစ်တန်း6တန်းသုံးဖို့7တန်းရဲ့ဇက်ဆောင်ကြွယ်ပုံဒီမှာရှိရမယ်။ဒါဆိုရင်ငွေကြီးစွာကြီးကျိုးပေးပြီပေါ့နော်။အဲ့တော့တနင်္လာအရင်စကြည့်မယ်။ဒီမှာဆိုရင်
Nidden Bawa to came by Denin Lai Nakago, Yanga Sitare, Bodhi, Sene Pidego, no? Adamlu, Seneu Gilai, Nidden Chow Dance at all. Co D Ubri Dane Nino Devo, no? Another who Chow Dane said and the king, Jadabri by Nakama, Pedori Sile, or Tau Jane Sene Sio, no? Aro Tau Jane Sene di, Pebodi Matile, Tau Japodi Matile. တောက်ကြသည်နှစ်တန်းနဲ့၆တန်းကျူးတော်ဆောင်ဗုဒ္ဓဖြစ်တယ်ဗောနော်အဲကြတော့ဒီဥပရိသနဲ့တွားညီရေဗောနော်နောက်တစ်ခုဆရတန်ဗောနော်ဆရတန်ဘာဝသခင်အင်္ဂါဗောနော်အဲတော့ဆရတန်ဘာဝသခင်အင်္ဂါပိုင်းနှစ်ခက်ကိုကိတ်ကစီးထားတယ်အဲ့ဒီသူဒီဘေဗုဒ္ဓတုံဆိုကြတာပရိဗုဒ္ဓအဲ့တော့ကြတာပရိကိုတွားကြည့်လိုက်မယ်ဆိုရင်နှစ်တန်း၆တန်းဆရတန်ရဲ့ အကျိုးဆောင်ချူဖြစ်တယ်ဗောနော်အဲကြတော့ဒီဥပရိသနဲ့တွားကြိုက်တယ်ဗောနော်အဲဒါကြောင့်မလို့ဒီဥပရိသတုံဒီဗောနော်စီဂရိတ်ဆိုတဲ့တတိယအကျိုးဆောင်ချူနဲ့ပတ်သက်ပြီးတော့ဒါလေးကပြောပေးထားတာဖြစ်တယ်ဗောနော်ကုဆက်ပြီးတော့ဒီဆိုတဲ့အပိုက်ကလေးဗောနော်ဒါလောရောဒီဟောက်စ်အင်ဒီဆက်ပ်အဲဒီပိုက်လေးကိုဆက်ပြီးကြည့်မယ်ဗောနော်အဲတော့အထက်ပေါ်ပြပါဘာဝများဤသခင်ဂျိုရုဒီ အဆူလူရာကဘောနော်ဒါကဒီဂရိတ်ဘဝတခင်ဂျူဘောနော်အဲ့ဘဝတခင်ဂျူတွေကိုပြောတာဘောနော်အထက်ပေါ်ပြပါဘာဝများဤတခင်ဂျူတို့ဒီဆိုအော်နှစ်တန်၆တန်၁၀တန်၁၁တန်ရဲ့ဘဝတခင်တွေကိုပြောတာဘောနော်အဲ့တော့အဲ့ဘဝတခင်ဂျူတို့ဒီဘောနော်နှစ်တန်၆တန်သုံးမဟုတ်၁၀တန်တို့ဇက်ဆောင်ဂျူပိုင်ဗုဒ္ဓမှာရှိရမယ်ဘောနော်အဲ့တော့ ဒီမှာကြည့်မယ်ဆိုရင်နှစ်တန်ရဲ့ဘဝတခင်ဒီတနင်္လာဖြစ်တယ်ပေါ့နော်အတနင်္လာဒီစကြဝဠာဘုဒ္ဓမှာရှိတယ်အဲ့တော့စကြဝဠာဒီနှစ်တန်၆တန်၁၀တန်ဆိုတော့အစဉ်ပြေးသွားပြီပေါ့နော်ဒီဥပရိသနဲ့နောက်တစ်ခါ၆တန်နဲ့၁၀တန်ပေါ့နော်၆တန်နဲ့၁၀တန်ရဲ့ဘဝတခင်ဒီစကြဝဠာဖြစ်တယ်စကြဝဠာဒီတနင်္လာဘုဒ္ဓမှာရက်တည်တယ်တနင်္လာဒီနှစ်တန်အကျိုးတော်ဆောင်ချူဖြစ်တယ်ပ
အခုကစရတန်ပေါ့နော်စရတန်ဒီအင်္ဂါဖြစ်တယ်အင်္ဂါဒီစနေဗုဒ္ဓမာရက်တည်တယ်ပေါ့နော်အဲ့တော့စနေဥသွားကြည့်မယ်စနေဒီနှစ်တန်6တန်ရဲ့အကျိုးတော်ဆောင်ဖြစ်တယ်အဲ့တော့ဒီဥပရိသနဲ့တွားပြီးရောညီတယ်ပေါ့နော်အဲ့ဒီလိုနေရာဖြစ်ရင်ပေါ့နော်ဆရာကြီးဟာပထမအကျိုးဆောင်ကျူဒုတိယအကျိုးတော်ဆောင်ကျူတတိယအကျိုးဆောင်ကျူသတုထအကျိုးဆောင်ကျူဆိုပြီးတော့သူကအကျိုးဆောင်ကျူ လေးလုံးနဲ့ပတ်သက်ပြီးတော့ထုတ်ပေးထားတဲ့ဥပရိသလေးလို့ပြောနိုင်တယ်ပေါ့နော်အဲ့တော့ဆက်ပြီးဗာတိယမလဲဆိုလို့ရှိရင်ဂျိုတလုံးဟာမကောင်းတဲ့ဗုဒ္ဓမာတည်နေတယ်ဆိုရင်အဲ့ဒီဂျိုနဲ့ဗုဒ္ဓသခင်တို့ရဲ့ပူးရဲတဲ့ကာလတွေမှာစီးပွားရေးမကောင်းတဲ့ဘူးပေါ့နော်နောက်တစ်ခုကပေါ့နော်ရှစ်တန်ဆနှစ်တန်ဂျိုပိုင်နှက်ခတ်မှာဖြစ်စီပေါ့နော်ဗုဒ္ဓမာဖြစ်စီတည်နေတဲ
တန်း ဆို တာ က လာ သူ မြား ရဲ့ 2 တန်း 12 တန်း ဆို တာ က သူ တို့ ဘာ ရဲ့ 6 တန်း အဲ ဒါ ကြောင့် မလို့ 8 တန်း 12 တန်း ဂျိုး ဘိုင် နှက်ခတ် မှာ ဖြစ် စီ ဗုဒ္ဓိ မှာ ဖြစ် စီ တီး တဲ့ ဂျိုး တွေ ဟာ ဆို လို့ ရှိရင် စီးပွား ဥစ္စာ ကုန် ဆုံး စေ တယ် ဆင်း ရဲ တာ ကို ဖြစ် စေ တယ် နောက် တစ် ခါ ကျွေး တွေ ပြန် ပေး ရ တာ တွေ အမျက် ရှေ ရာ တွေ ပြန် ခွဲ ပေး ရ တာ တွေ ဒါ တွေ မျိုး တွေ ကို ဖြစ် စေ တယ် ဗော နော် Now, the good ဂျိုးတလုံးဒီ၈တန်း၁၁တန်ပူရဲပိုင်ဆိုင်ဒီဖြစ်စီ၁၁တန်း၁၂တန်ပူရဲပိုင်ဆိုင်ဒီဖြစ်စီရှိတဲ့တယ်ဗောနော်ဒါတွေကရှိတဲ့တယ်ဗောနော်ဥမာပြိဿလက်လို့ဟာမျိုးဆိုရင်၈တန်းနဲ့၁၁တန်ဒီဘုဒ္ဓဟူဗောနော်အဲ့လိုမျိုးပြီးပိုင်ဆိုင်တာနှစ်ခုဆက်ညင်ပဲပူရဲပိုင်တာရှိရဗောနော်အဲ့တော့ဥမာပြင် ဂျိုးတလုံးဒီ၂တန်း၁၀တန်းဆက်ဆောင်ဂျိုးထူလာ၆တန်း၈တန်းအန္တရာ၆တန်းပြတ္တနာဖြစ်ခဲ့လျင်ကောင်းတာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့၂တန်း၁၀တန်းဆက်ဆောင်ဂျိုးထူလာ၆တန်း၈တန်းအန္တရာ၂တန်း၁၀တန်းဆက်ဆောင်ဂျိုးထူလာ၆တန်း၈တန်းအန္တရာစနေတန်းပြတ္တနာဖြစ်ပါကစိုးကျိုးပေးတယ်။အဲ့ဒါဘာလို့လဲဆိုရင်
Nidden Sedan Sazong to Tulas or Nidden Sedan are call me Dabo, no? Not a car, Chowden Sidden and Razor, Chowden and a gowny. A dime, Senedan Jet and Razor, Senedan are Macono. A Ralamu Egalama, so you be male. Not who are Judalon, the Nidden Sedan Sazong to Tula, Sedan, Senedan and Ra, Sidden Jet and Rakala Vivaga, so you pissy. A rale. ထူလာလဲကောင်းနေပေါ့နော်အန္တရာလဲကောင်းနေဒါပေမဲ့ပြတ်တန်တရာရှစ်တန်ဖြစ်နေတော့သူဆူဂျူပြီးတယ်ဒီလိုမျိုးပေါ့နော်အကောင်းနဲ့ဆိုတွန်တွဲတဲ့အခါမှာအဲ့လိုမျိုးယူဆပြီးဟောပြောရမယ်ပေါ့နော်အလူကောင်းနဲ့ပေါင်းရင်လူကောင်းဖြစ်တယ်လူဆိုးနဲ့ပေါင်းရင်လူဆိုးဖြစ်တယ်လို့နှစ်ခွာသဘောတွေကိုယူဆဟောပြောတဲ့အခါမှာအခုလိုမျိုးချိန်ဆပြီးဟောပြောရမှာဖြစ်တယ်ပေါ့နော်အဲ့တော့နှစ်ချုပ
Tama Jozon, Duria Jozon, Tedia Jozon, Serota Jozon, Sure. These Zazon Jury and Nilan and Diamono. These Zazon Jo Lemu Boma Moody Vio, Totare Ubriza Lipida Jamlo. These Zazon Jury, the Pawa and Dubo Sindue Lila Jiafian, Bobio, the Wobau Lue, Mammy Lue Melu, Piojinebono. Along with Jesu de Maria.